ပါကြောင့်ဖြစ်နေရလဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံတွင်းမှာအလောက်ကန်ရှားပါမှုရယ်ဝင်ငွေနဲ့ထွက်ငွေနဲ့များများတာမှုရယ်အကြောင်းလူတွေရဲ့လောဘတွေလည်းများလာတဲ့အကြောင်းဖြစ်သွားတာပါဖြစ်နေကြတာပါစီးပွားရေးလုပ်ငန်းထဲမှာလုပ်တဲ့လုပ်ငန်းစီးပွားရေးလုပ်ငန်းအများထဲမှာဆိုရင်အလွယ်ကူဆုံးလုပ်ငန်းတစ်ခုဖြစ်နေတာတစ်ချက်ပါတယ်အဲ့တော့ပါကြောင့်အလွယ်ကူဆုံးလုပ်ငန်းဖြစ်လ
ကျွန်တော်တို့တရားဝင်ပို့တာလဲအဲကျွန်တော်တို့ပို့ဆောင်နီးမမှန်ဘူးကျွန်တော်တို့စာချုပ်ပါစည်းကမ်းတွေဖောက်ပြတ်တယ်ဆိုရင်ဒါကျွန်တော်တို့ဟိုလူကုန်ကူးမှုတဲမှာဟိုအကျုံးဝင်တယ်လို့ကျွန်တော်တို့ဟိုသတ်မှတ်လို့ရတာပေါ့နော်အတရားဝင်ပို့တဲ့သူတွေလည်းကိုပို့တဲ့လူကိုဟိုဟိုကြုံတယ်လို့မျိုးဟိုဘက်အထိုင်းနိုင်ငံဗတ်ချမ်းမှာဟိုတခြားသူလက်ထဲကိုထိုးအပ်လိုက်တာမျိုးလွှဲပြောင်းလိုက်တာမျိုးဆိုရင်လည်းအဲဒါကျွန်တော်တို့အဲ့လူတယောက်ကလူကုန်ကူးခံရနိုင်ခြင်းအများကြီးရှိတယ်ပေါ့နော်ကျွန်တော်တို့သုံးသပ်ချက်ရဟုတ်ကဲ့ပါကြောင်ဖြစ်လဲဆိုတော့ဒီကျမတို့မြန်မာနိုင်ငံမှာအလောက်ကအခွင့်အလမ်းတွေအရန်နေပါတဲ့အတွက်ပေါ့နော်ကျမတို့မြန်မာနိုင်ငံသားတွေကအများဖြစ်အဲတခြားနိုင်ငံမှာအလုံးလုံးတာတွေအများကြီးရှိတယ်ပေါ့နော်အဲကြောင့်ခါဖို့ဖြတ်ခမ်းတာတွေအများကြီးဖြစ်လာတယ်ပေါ့နော်ဟုတ်ကဲ့ပါရှင်ဘာဖြစ်လို့လဲဆိုတော့လူကုန်ကူးမှုကဒီလူတွေကပဲလုပ်တယ်လीဒီစီးပွားတခြားနိုင်ငံတွေပါတွေနိုင်ငံပေါင်းစုံတွေကအဲ့လိုကလေးသူငယ်တွေလူကြီးအချမ်းမမြွေအကောင်လုံးအသက်ငယ်မြွေအကောင်လုံးလူကုန်ကူးတဲ့အတွက်အကောင်လုံးကဒီလူတွေရအကောင်လုံးဝိုင်းဝန်းပူပေါင်းပြီးတော့ဆောင်ရွက်ပေးရမယ်အဓိကတော့ကျွန်တော်တို့နိုင်ငံမှာအခုဖြစ်ပေါ်တဲ့ခါဒီမှာတော်တော်များများတော့ဒီပေါ်တော့ကိုနိုင်ငံသားချင်းချင်းပေါ့နော်လူကုန်ကူးရတွေများပါတယ်အနေနဲ့ဒီလူကုန်ကူးမှုတိုက်ဖြတ်ရေးနေအခမ်းအနားမှာလူကုန်ကူးမှုတိုက်ဖြတ်မှုဆိုတာကတာဝန်ရှိဝန်ထမ်းတွေတင်တာဝန်ရှိတာမဟုတ်ပါဘူးကျမတို့ပြည်သူပြည်သားတွေအားလုံးဒီလူငယ်တွေကျောင်းသူကျောင်းသားတွေကအစပေါ့နော်အားလုံးကဗဟုသုတတွေသိဖို့လိုအပ်တယ်ကိုယ့်ရဲ့မိသားစုအသီးသီးကနေတအိမ်စီကနေပြီးတော့ဒီပြဿနာကိုယ့်ရဲ့မိသားစုမှာမကြရအောင်ကာကွယ်နိုင်မယ်ဆိုရင်တအိမ်ကနေနှစ်အိမ်နှစ်အိမ်ကနေသုံးအိမ်ပြီးရင်ရက်ကွက်အဆင့်ပြီးရင်မြို့နယ်အဆင့်ပြည်နယ်အဆင့်နိုင်ငံအဆင့်အနေနဲ့ဒီလူကုန်ကူးမှုပြဿနာကိုကျမတို့ဝိုင်းဝန်းကာကွယ်နိုင်ဖို့ဆောင်ရွက်ကြပါလို့မှာကြားခြင်းပါတယ်ရှင်